大家把这表现些刚买的阿龙阿龙加不加加吧你来吧我看你的时候谁的不安你吧不安你的不安你的你没听过的哎没个老板怎么那米也在哪了米也在哪的我不在这了哎呀米来得不啦米来得不怎么လာပါကျွန်တော်ဒီနေ့ဟင်္သာရာမြို့ရောက်နေတာပေါ့နော်အဲမိုးရွာနေပြီမဲ့ဒီနေ့အဲစီကားပါတယ်ဒီမှာခင်ဗျားရောက်နေတာပေါ့နော်ရန်ပြောဖို့ကောင်းပါတယ်ပြောဖို့ကောင်းပါတယ်မိုးရွာပြီမဲ့လူစီကားပါတယ်ရက်တက်ကနေပေါ့ဟာဒီဘက်ရက်တက်ကလာလို့ရက်တက်ကတော့ဟေးအားလုံးချောလိုက်ကြမယ်နော်ဟမ်ပါမှလူရင်းကြီးပါပဲเนาะမင်္ဂလာရှိတဲ့နေ့လေးပါမိုးရပင်မဲ့စီကားပါတယ်ဒီမှာပေါ့เนาะဥပရဲ့ဖျားมาပေါ့ဣန္ဒရာမြို့တရားဝိတိုင်းဣန္ဒရာမြို့မင်္ဂလာရှိတဲ့အချိန်လေးပါကောင်းလေးတွေကတော့ဖျားပေါ်ရောက်နေတယ်ကျွန်တော်ရဲ့ကောင်းလေးတွေတော့ဖျားပေါ်ရောက်နေတာပေါ့မင်္ဂလာပါဒါကတော့ဒီမျိုးတွေကအကိုပါဒီမျိုးကနေပြီးတော့နောက်လိုက်ပို့တော့ပေါ့နော်ကျွန်တော်မသွားတဲ့လို့မင်္ဂလာပါအားလုံးကျေးဇူးတင်ပါတယ်ခေါ်လဲလဲခေါ်လဲမဲ့လာပါက
ြောဖို့လဲကောင်းပါတယ်ဒီမှာမိုးရပါမယ်ဒီမှာဖျားဖို့ဒီပါပြည်သူများလဲလာတယ်ပေါ့နော်အရာဥတိုင်းဟင်္သာရမြို့နယ်ကိုကျွန်တော်ရောက်နေတာပေါ့အဲ့ဒါဒေသခံတွေပါမင်္ဂလာပါမိုက်တို့မင်္ဂလာပါတဲလုံးမင်္ဂလာပါချောလိုက်မယ်ချောလိုက်မယ်အဲ့တော့ဒီမြို့နယ်ကအပေါ်မပြောဘူးဗျဟင်္သာရမြို့ကညိုကျော်လေးတွေခေါ်တယ်ဗျအဲတာရပါတယ်ပျော်ရှင်စရာကောင်းပါတယ်အားလုံးကြားဘူးလာကြပါမင်္ဂလာပါကိုအားလည်းမယ်ကိုဒီလေအပွားနေပါအပွားနေသွားအပွားနေသွားညညခင်းပါသွားအဲမင်္ဂလာပါဒီမှာဒါမြည်ရေတက်နာပါနော်မြည်ရေတက်နာတာအခုဒါကြတော့အရာဘူးပေါ့အရာမြစ်လက်တက်ပါလားအဲ့လိုမြစ်လက်တက်အဲ့မြစ်လက်တက်ပေါ့ဒီမှာလာကြည့်ရကျွန်တော်ကတော့အိုးညမွားတော့ပါဘူးနော်ทีปามลาลุมัวတော့ပါဘူးအဲဒီနေ့ပြောစရာနေလေးပါတော့ကြာရင်ကျွန်တော်ဖျားတွေလဲဖူးရင်းနဲ့ကျွန်တော်တို့เนาะကုသိုလ်တွေလုပ်မှာပေါ့အဲပြောစရာနေလေးပါဒါကတော့ဒါကျွန်တော်တို့ဒါမြန်မာဒါဘာမုံလေးတွေပေါ့ခေါမုံလို့ခေါ်လားအဲဒါခေါမုံလို့ခေါ်ပါတယ်ဒါကျွန်တော်တို့မြန်မာမျိုးရပေါ့ဟောမျိုးတွေอ่ะတခုခုပေါ့ခိုင်တိမောတိတောင်းလဲရတယ်အဲခိုင်တိမောတိတောင်းလဲလေးပွာရတော့ဓမ္မတော်ဒီအပါဖောက်ကြားချက်ကခိုင်တိမောတိတောင်းတာနာနဲ့ငလာပါဘာလို့ပြောတာလဲလိုင်းဝင်နေတော့ဒီကဘာလို့ပြောတာလဲအပေါ်ကတော့ကျောင်းရှင်ရနေလေးတွေပါဘာလို့လဲပြောင်းလာဦးဘာလို့မလဲဘာလို့မလဲသာသာကျက်တယ်ဗျခင်ဗျာဒီမောဒီတော့သာသာကျက်ပုံပုံတောင်းလို့ကောင်းတယ်ရလာရှိတယ်သာသာကျက်ပုံပုံလေးဒီနေ့ကခိုင်ဒီမောဒီတော့သာသာကျက်ပုံပုံလေးတောင်းလို့ကောင်းတယ်ရလာရှိတယ်ဥပါယတဲ့ဒီတော့တဲ့နောက်ဥပါယတရားကိုကျွန်တော်တို့ရောက်နေတာပါခိုင်ဒီမောဒီတော့ဒီမောလေးရတာဘာမောလဲတော့မသိဘူးကျွန်တော်တို့ကြိုက်ပါတယ်ခင်ဗျာလေးနော်โอเคเนเน่ตุ๊โอเคโอเคอันนี้เสร็จตัวยาตุ๊อันนี้นามิบลูก็แหละดินิมิอ๋อดินิมิครับดิมิดิมิตุล่ะเออครับอ๋อโอเคโอเคโอเควตาทุกข์ทุกข์ใส่ขึ้นมาเด้ชิดตัวอั้วชื่อแต่ว่าชิดตัวอั้วเล้นี่แหละบ่จนว่าเราซิงเกิลสรุปเดียวแท้บาเอ่อตะตามิมิโดยไอ้ใจบ่เนาะดีมงเลยอ่ะเอาไปจับบ่อ๋อถ้าไต่หมดเนี่ยเออดีมิ้วมาทุซ้านน่ะเลยอ่ะบ่แล้วสรุปว่าเลยดีพวกมาโอ๋เวรเลยเนี่ยนะအုံးဝင်လေးတွေများတယ်ဒီမြို့မှာတိလားတော့သားတို့တို့တန်ဖြစ်ပါတယ်တချောင်းကိုတရားပါတယ်ဗျမင်္ဂလာပါအားလုံးကိုကျေးဇူးတင်ပါတယ်ဒီလုံးတက်ကျော်ဥပါရဲ့စေတီတော်ရောက်နေတာပါ
โอเคตาตา